ကူနာကအလေးကိုဒီမှာထည့်လိုက်ပြီး flick ကစသုံးမယ်။ဒါဆိုလို့ပြောရှင် register စလုပ်တာဆိုကိုနဲ့ဝဲ Google ပြောလိုက်မယ်။အလွယ်တကူမြန်ဆန်ပြီးတော့ register လုပ်တဲ့နေပေါ့နော်။အဲ့ဒါထည့်လိုက်ပါပြီ။ထည့်လိုက်ပြလို့ရှင် content news နေပြလိုက်ရပါတယ်။အဲဒီမှာ AI အကောလုံးပေါ့နော်။ AI လုတ်ပေးမယ်ပေါ့နော်။သုံးပေးမယ်ပေါ့။ဆွေးနွေးကြတော့ဒီမှာသူက tutorial လေးလေးပြပေးတယ်အဲသုံးနည်းလေးတွေပေါ့ဘယ်လိုသုံးရလဲဆိုတာလေးနည်းနည်းလေးအစမလို့နည်းနည်းလေးကြားနေရင်ဟောနည်းလို့ဒီလိုလေးအဲလူရဲ့စိတ်ကိုမကြောက်ဖြစ်အောင်လို့ဒါ idea လေးဒါလေးတွေသိအောင်လို့ကိုကဟောဖြစ်လို့ရပါတယ်ကိုကကိုချစ်ချစ်လို့ရတယ်ပေါ့နော်ဒါ Flickr ရဲ့ idea video လေးတွေလို့ပုံလုံးနည်းလေးပေါ့နော်ဟောတကွနဲ့ idea to video ဒါလေးတွေကဒါFlicky idea to video. Login or sign up at flicky.ai. Select files option from the top panel. Click on new file button. Select the language and dialect. Next, write the file's name. Select your desired aspect ratio and under start with select. project လေးရေးလိုက်တာပေါ့เนาะဒီမှာကြတော့ဒါလေးကဒါလေးက square ပုံလေးပေါ့เนาะဒါကတော့ portrait portrait ဒါ phone size လေးဖြစ်ပါတယ်ဒါကတော့ TV computer လိုမျိုးသုံးနေတာပေါ့เนาะ landscape portrait လေးကျွန်မသုံးပြမယ် idea ကဒါလေးထားလိုက်တယ်ဒါလေးအင်္ဂလိပ်စာလို့ပြောလို့ရတယ်လို့ဒီမှာမှမြန်မာစာယူရင်လည်းရတာပေါ့เนาะလောလောဆယ်လောဆယ်ဒါ green project နဲ့ပြောလိုက်မယ်ဒါဆိုသူက idea လေးပြောမယ် green projectsorry, green project, green project idea, ပေါ့နော်အဲဒီမှာဒါလေး video နဲ့လုပ်မယ် template လေးအပဒါလေးလည်းဒါပတ်စံမပေးပဲ free တုံးလို့တောက်ခတာရပုံလေးဖြစ်နေရပါတော့အဲ့မှာလည်းပုံလေးဒီမျိုးစုံရွေးလို့ရတယ်အခုကတော့ကျွန်တော်တို့ free ပဲတုံးတာမလို့ပါဒီမှာအတန်လေးလည်းတုံးလို့ရတယ်ပေါ့ဟုတ်ပြီအဲဒါမှကျွန်တော် create လုပ်လိုက်တကြည်အရန်မြန်ပါတယ်ကြည်ပါမြန်နေ magic creation မှာပဲကျွန်တော်လူရောလုပ်မယ်ဆိုရင်အချိန်ကြာမယ်ရေးရမယ်အဲဒါ video setting ပြင်ရမယ်အခုဒီမှာကြည့်ဒါဆိုလို့ရှိရင် sound လေးဥစားပေါ့နော် scene လေးတွေဘယ်နှခုရှိလဲဆိုလို့ရှိရင်ခုနှစ်မျိုးခုနှစ်ခုလုပ်ပေးတယ်ပေါ့နော်ဒီမှာတချင်းတောင်ကိုလည်းချိန်လို့ရပါတယ်ဒါသူက auto ရွေးပေးတဲ့ဟာပေါ့နော်သူရွေးပေးတဲ့ဟာကိုကျွန်တော်တို့ကနောက်ခံအတန်လေးဟိုအတန်လေးနဲ့ဒါလေးကနေတာတဲ့အချိန်ကြီးပေါ့နော်ဒါလေးကဒီအတန်းလေးရွေးခြင်းလည်းကြိုက်တဲ့အတန်းလေးရွေးလို့ရတယ်နယူးယောက်မှာဒါပါပေါ့နော်ဆာမာဒါလေးကဆာမာဘိုက်လေးအဲဆာမာဘိုက်လေးနဲ့တုံးချင်လိုက်ရတာပေါ့နော်ဒီလိုလေးရွေးရမယ်ဟုတ်ပြီခုရှိနေတဲ့ပုံတွေအရင်တစ်ချက်ကြည့်ကြည့်လိုက်မယ်မကြိုက်ရင်အသေးရွေးလို့ရတယ်ပေါ့နော်သူ့ပုံတွေကိုဒီမှာခုအော်တိုလုပ်ပေးတဲ့ဗီဒီယိုပြီးသွားပြီဒါအော်တိုလုပ်ပေးတဲ့ဟာပေါ့နော်We produce daily? Join the Green Project. Our planet is suffering due to excessive waste and pollution. We need to act now. ကွနာ library ထဲရှိတဲ့ဟာကိုယူသုံးလို့ရဂျင်းလေးလို့တဲ့ခါကျတော့ကွနာကသူ့ဂျင်းလေးလုခံလိုက်တာဒီစာလားပေါ့မူတည်ပြီးတော့ဒါ green project မှာဆိုလို့ရှင်အဲကျွန်တော်ဒီမှာအမှိုက်တွေတင်းနေဟာလေးတွေပေါ့နော်ဒီပုံစံကြိုက်တဲ့ဆိုရင်သုံးလိုက်လို့ရတယ်နောက်တစ်ခုကဒီမှာလည်းကြည့်လဲ our planet is suffering ဟုတ်တယ်ဒီမှာသူကဒီရာနဲ့သက်ဆိုင်တဲ့ပုံလေးကိုအရမ်းမြန်တယ်သူများနဲ့မတူတဲ့ပုံလေးတွေထုတ်ပေးမယ်ပေါ့နော်ဗီဒီယိုတစ်ခုအချိန်နှန်းရဲ့အတွင်းမှာပဲလုတ်ပေးနိုင်တဲ့အတွက်ကြောင့်သိသဘောကျစရာကောင်းတယ်ပေါ့နော်ဒီမှာဆိုလို့ရှိရင် data ဒီတရားလည်းအတူတူပဲဒီ AI နဲ့ပုံထုတ်ပေးတာအလွန်ဆုံးကြာမှာ30စက္ကန့်မှကြာတယ်ပေါ့နော်ဆက်ခါကြတော့လေဟိုလူသားပုံပုံဆွဲနေမယ်ဆိုအချိန်ဘယ်လောက်ကြာမလဲဆိုတာစဉ်းစားကြည့်ဒီပုံရဖို့လူကဆွဲမယ်ဆိုရင်ဘယ်လောက်အချိန်ပေးရမလဲပေါ့နော်အရန်ကြာမှာပေါ့နော်အဲ့တော့လူတွေအစားကိုဒါတွေတုံးလာတာဆိုမထူးဆန်းပါဘူးဒါကကျွန်တော် free တုံးတာပါတကယ်လို့ကျွန်မမှာ video နဲ့အဲဆိုင်တဲ့ဟာတွေတုံးလို့ရှိရဆိုရင်
တလမှာဒေါ်လာ20ဆိုလို့ပြောရှင်9000ပေါ့မြန်မာငွေ9000ကျော်ကျော်နဲ့လူတစ်ယောက်ကမယ်စာဒီကနေပြီးတော့ကျွန်တော်ထုတ်လို့ရတယ်ပေါ့နော်ဒါမကြိုက်ဘူးဆိုလို့ရှင်လည်းအစ်ထက်ထုတ်ပါလို့ရတယ်အဲဒါတော့ free version ပေါ့နော်ကျွန်တော် free version နဲ့တုံထားတာပေါ့ဒီ version တွေတော့နားတော့အဲဒါလေးမကြိုက်သေးဘူးဆိုတော့ထပ်ပြီးတော့လုပ်လို့ရတယ်ဒီကတော့ clean plastic အဲကြိုက်တာတည်းပေါ့နော်တုံးလို့ရတဲ့ဟာလေးပေါ့အာ reduce single use plastic တုံးနာတွေတစ်ချိန်တည်းတုံးနာတွေရှော့ရမယ်လို့ပါတော့အဲပုံလေးကိုချိန်လိုက်တာပေါ့နော်အဲဒီမှာဒီစာသားလေးဆိုလဲကျွန်တော်စဉ်းစားကြမလို့သူကစဉ်းစားပြီးတာပေါ့နော်အဲဒီမှာ clean project ဒါလေးကသူကသူဒါလေးကိုကျွန်တော်မပြောင်းတော့ဒါလေးကိုတော့ဒါလေးကိုတော့ပြောင်းကျင်နေဆိုရင် together we can make a difference ဘာနော်ဒီစာသားလေးနဲ့အတူတူသူကဒီ generate auto generate လုပ်ပေးတာဖြစ်ပါတယ် AI art ဘာနော် generate high quality AI art ဒီပုံလေးပဲတုံးလိုက်တော့ပေါ့အဲဒီပုံလေးပဲတုံးလိုက်တော့ပေါ့ဒါဆိုရင်ဒါလေးရဲ့ video လေးထွက်လာဒါလေးကိုပြန်ကြည့်လို့လည်းရတယ်ဒါပြန်မကြည့်တော့ဆိုလဲဒီမှာမလုပ်ရမလဲဆိုရင်ဒီမှာ download လုပ်ရမှာနော် download လုပ်ရမှာဒီမှာ download ဒီမှာ180ရာလဲ1080အဲလဲရတယ်920 pixel လဲရတယ်360 pixel လဲရတယ်အမြန်အောင်လို့ကျွန်တော်ဒါလေးကိုယူလဲပါမယ်နော်အဲဒီမှာဒီဟာလေးကိုကြည့်လို့ကြိုက်သွားပြီဆိုရင် export လုပ်ရလာရမှာပေါ့ဒါပဲဒီ queue ဖြစ်နေတဲ့အချိန်မှာတော့စောင့်ပြရမယ်ဆောင်ပြရမယ်သူက create လုပ်နေတာပေါ့နော်ခဏလေး processing ခဏလေးဆောင်တာပါဒါအရင်မြန်ပါတယ်အရင်မြန်ပါဒါလေးပါဒီကောင်းတဲ့ချက်တွေအများကြီးပဲပေါ့နော်ကျွန်တော်ဒီ online ပေါ်ကနေပဲလုပ်သွားတာဖြစ်ပါ online ပေါ်ကပဲ video create လုပ်သွားဖြစ်ပါတယ်ဒါရပါပြီဒါ download လုပ်ရမှာဖြစ်ပါတယ်ဒါဆိုရင်ဒီမှာအရင်ကမှ green project ဆိုတဲ့နာမည်လေးနဲ့ file လေး mp4 file လေးဖတ်တာပေါ့နော်ဟုတ်ကဲ့ပါကျေးဇူးတင်ပါ